အလုံးမင်္ဂလာပါရှင်ဒီနေ့ကျွန်မဖက်ပြပေးခြင်းနဲ့ဆောင်းလေးရတော့ရေးနဲ့ညောင်းပေးစာရေးဆရာလိုင်းထက်ထိုနေ့ကအိုက်ဆက်ဆက်နေဖြစ်တယ်ညာကမီးပြတ်တော့လေလာရောင်အနေငယ်ရှိပါတယ်ကန်လက်ဖြတ်ပြူလဲနေတဲ့ညောင်းမင်းကြီးကိုကြည့်ရင်ကိုကျော်တင်ပစမဝါချတစ်ခုပြုတ်ကျလာတယ်တကယ်တော့ဘဝဆိုတာရေးစရာတော့ကောင်းတာကိုဆုတ်ထားတဲ့အယူဆတစ်ခုပြူလဲသွားရင်လူတွေကအထီးကျန်သွားတတ်တယ်ခုကြည့်လေချောင်းကမ္ဘာနာမှာရှိတဲ့ညောင်မင်းကြီးရေတိုက်စားလို့အမြစ်ကလမ်းပြီးချောင်းနဲ့ကန့်လန့်ပြက်လဲကျသွားပြီဒီညောင်မင်းကြီးကိုအာကိုတဲ့ငှက်တွေဒုက္ခရောက်ကုန်တာပေါ့ကိုကျော်တင့်ရင်စကားသည်ဆူလူချက်မပေါ်လွင်တော့လေသူကြီးဘေးတွင်ရွရွကလေးထိုင်နေတဲ့မောင်ဝေဖြိုးကဖြက်ခနဲရိပ်မိလိုက်သည်မောင်ဝေဖြိုးသည်ဆယ်တန်းကိုမနစ်ကစနစ်သဖြင့်အောင်သည်မိဘများစစီစက်ပိုင်ရှင်နေဖြစ်ပါတယ်ကိုကျော်တင်းဒီအငိမ့်စားចောင်းစရာတူဖြစ်တော်လဲဟိုဆက်ဆက်ဒီဆက်ဆက်ပြောတတ်သဖြင့်ဘာမှန်းမသိပဲဘာကိုအထင်ကြီးမှန်းဘာကြောင့်လေးစားမှန်းသူကိုယ်တိုင်မသိပဲမောင်ဝေဖြိုးလေးစားအထင်ကြီးနေမိသည်မှာလွန်ခဲ့သော3နှစ်ကျော်တည်းကပင်ဖြစ်ပါတယ်မောင်ဝေဖြိုးရဲ့မိဘတွေကကိုကျော်တင်းနဲ့တွဲနေတာကိုလုံးဝမချိုက်ဘူးမောင်ဝေဖြိုးကိုသူ၏မိဘတွေကဆရာဝန်ကြီးဖြစ်စေခြင်းနဲ့သို့သောမောင်ဝေဖြိုးကကိုကျော်တင်းကိုလေးစားထင်ကြီးနေသေးတာဒီညောင်မင်းကြီးမရှိရင်ငှက်ပြီးဒုက္ခရောက်တာခဏပါဒီပြင်ပင်ကိုရှာယုံပေါ့ဒါပေါ်မောင်ဝေဖြိုးရဒီညောင်မင်းကြီးကအဲ့ဒီငှက်တွေအတွက်အာကိုရမိခိုရဌာနီကြီးပေါ့ညောင်ကိုင်းတွေညောင်ရက်တွေကွယ်ပြီးငှက်ခတ်သမားရဲ့ရံကိုရှောင်ကွင်းပြီးညောင်သေးစားရတဲ့ငှက်တွေရပေါ့ဟာငှက်ခတ်သမားရဲ့ရံကခဏတော့ငိမ့်သွားတာပေါ့တခဏတော့ညောင်သီးလေးစားလေးတန်လေးနားထောင်ဆိုတဲ့ဘဝကငြိမ့်လွတ်သွားတာပေါ့ဒါပေမဲ့ညောင်ငင်မရှိတော့ညောင်သီးမစားရဘူးငှက်ဆိုတာလေညောင်သီးစားရမှမဟုတ်ပါဘူးဒီပြင်အပင်ကဒီပြင်အသည်ရှားစားလေးဖြစ်တယ်ညောင်သီးကိုပဲစားရမှဆိုတဲ့ငှက်ဆိုရင်တော့တမျိုးပေါ့ထိုစကားကိုမောင်ဝင်ဖြိုးနားလည်လိုက်တယ်ကိုကျော်တင့်နဲ့မောင်ဝင်ဖြိုးရင်းနှီးလာသည်မှာကြာပြီဖြစ်တော့ကြောင့်ကိုကျော်တင့်ရဲ့စကားအကြကိုမောင်ဝေဖြိုးကောက်ယူတတ်သည်မောင်ဝေဖြိုးရင်းနှီးခဲ့သောစကားလုံးများမှာကိုကျော်တင့်နှင့်ရင်းနှီးစားကကိုကျော်တင့်၏စကားလုံးများအယူဆများကိုတမောဝေမှဆိုင်မှဆက်ပြပေးလင်ကောစီလာဖနက်ကိုမယူခြင်းယူခြင်းတဘာတဲ့တွဲယူရသကဲ့သို့မောင်ဝေဖြိုးကရရှိပြီးသားဖြစ်တယ်မတ်မာဝါဒကိုလိုနီတပိုင်းပရိသေစနစ်တပိုင်းနိုင်ငံတွင်ပြည်သူဒီမိုကရက်တစ်ပါတီပေါ်ရှိပြီချီဖြတ်ချင်းနဲ့ချီဖြတ်ချင်းဘာလီစီရေတောင်းမြစ်သုံးသွင်းအန်သုံးလုံးစနစ်ဆက်အင်ချေကမူဟေဂေလူသားဝါရအစွန်းထွက်တံမူအစွန်းရောက်သီအိုရီများဖြစ်ကြသည်တခါတခါမိမနှင့်အရဲကြောင့်ဒေါ်လာကြောင့်တွင်လည်းပါတယ်လူတွေလည်းငတ်တွေလိုပဲကိုဖတ်တွေထားတဲ့အယူဆကိုတစုံတရာကြောင့်လက်လွတ်ပြစ်လိုက်ပြီလို့ရှိသလိုစုံမှတ်နေသူလည်းရှိအဓိကကတော့သိပ္ပံဤကြစဉ်းစားရင်တိကျပြတ်သားတဲ့အဖြေတစ်ခုတော့ရှိရမယ်ကိုစွန့်လွတ်မယ်မယ်သူများကိုစွန့်လွတ်ခိုင်းတာမဟုတ်ဘူးကိုပဲပိုင်တာလေကိုယုံကြည်ရာကိုလို့ယုံမယ်လူဆိုတာအနိုင်သေးတယ်အနိုင်သေးတယ်ဆိုရင်ထားတော့တစုံတရာအကြောင်းကြောင့်တစုံတရာကပြောင်းလဲသွားတယ်တစုံတရာဟာပြောင်းလဲပြီးလိုက်တယ်အဲ့ဒီလိုဆိုရင်လူဟာပြောင်းကိုပြောင်းလဲသွားပြီအဲ့ဒီအခါမှာအနေသေးတယ်အဖြစ်နေသေးတယ်ဆိုရင်အဲ့ဒီလူကိုငါခွင့်မလွန်နိုင်ဘူးငါနဲ့တွဲရင်အရာဝန်ကြိုက်ဘူးကိုကျော်တင်စကားများသည်အလင်းနုအုပ်ဆိုးနေသောလရောင်မှအေးဆက်ဆက်လဝါကြီးချမှအာကာသတို့လွမြောက်ခြင်းမကလွမြတ်ထွက်သွားသည်နှုတ်ကြဲကြဲဆန်းထားသောလရောင်သည်ချောင်းကမ်းမမှရှိ၏အင်ခေါမိုးပေါ်တွင်မေးတင်ရင်ကိုကျော်တင်စကားများကိုနားထောင်နေသည်အလားမောင်ဝေဖြိုး၏စိတ်အလင်းကလည်းအာကာသသို့လွတ်ထွက်သည်လားသို့မဟုတ်တနေရာတွင်ဆုတည်သွားပြီလားမပြောတတ်ဆိလိတ်ခွက်ထဲတွင်ထည့်ထားသောကျယ်နီဆိလိတ်ဖြားမှဖင်စီကန်သေးသောဆိလိတ်တစ်လိတ်ကိုမောင်ဝေဖြိုးရွေးယူလိုက်သည်ဖင်စီကန်ပွားသည့်ကျယ်နီဆေးဘောလည်းသည်တောက်မကောင်းမူမိခဏခဏသည်မောင်ဝေဖြိုးကဆိလိတ်ရွေးပုံကိုကြည့်ပြီး
ကိုကျော်တင်းကဘဝဆိုတာဒါပဲကွာမင်းခုနဆက်လက်ရွေးတယ်လို့ပေါ့ကိုအကြိုက်ကိုရွေးချယ်တတ်ရမယ်တကယ်တော့ဘဝဆိုတာဘာမှမဟုတ်ဘူးရွေးချယ်မှုပဲ life is a choice ပေါ့ကိုရွေးချယ်မှုမကောင်းရင်ကို့ဘာသာကိုခံလိုက်ရုံပေါ့ဖင်စီကန်သေးတယ်ဂျယ်နီဆလစ်ကပိုကောင်းမယ်ထင်ပြီးရွေးလိုက်တယ်ဒါပေမဲ့တောက်ကောင်းချင်မှလည်းကောင်းတယ်ရေဝူရကြတော့ဖင်စီကန်သေးတဲ့ဆလစ်ကတောက်ကောင်းတယ်တခါတလေတောက်မကောင်းဘူးဒါကန်တရားပဲပေါ့ကိုကျော်တင်ရအဲ့ဒါခတ်တာပဲမောင်ဝင်ဖြူတို့မြန်မာလူတွေကကန်ကိုပဲပုံချကျင်နေကြတယ်သီးခံရမယ်ဆိုတဲ့စကားတိုင်းကိုကိုစော်ကားတဲ့သူကိုခွန်တော်ဒါတို့သီးခံတာတို့ပဲဖြစ်သိမ့်နေတတ်ကြတယ်ဘာမှဖြစ်မလာရင်ကံကိုပုံချတာခတ်တာပါပဲကွာအရင်မရှိအပြားမရှိနဲ့ကိုကျော်တင်းစကားများမှာမောင်ဝင်ဖြူကတိကောက်ဖြစ်စေပါတယ်သို့တော်ဒီလိုစကားမျိုးကမောင်ဝင်ဖြူကြားနေကြစကားများပင်ဖြစ်ပါတယ်ငါကတော့ကံကိုရုံးမယ်မဖွဲချင်ဘူးပြစ်စုံပန်တက်တက်ရဲ့အခြေအနေကိုပဲအမြဲတမ်းသုံးသပ်နေထိုင်သွားမယ်လူဆိုတာတည်ပြီးရဲ့နောက်ဘာမှတော်လို့တော့မလဲတည်မှတော့တည်ကြတယ်ဒါပေမဲ့ဘယ်ချိန်မှတည်မယ်ဆိုတာမသိကြဘူးမတည်ခင်အကန့်အသတ်ကလေးအတွင်းမှာလူဆိုတာလောကကြီးအတွက်အကျိုးရှိတဲ့တတ္တဝါဖြစ်ရမယ်အိမ်လိုက်စားလိုက်မိထုံမိဝဲလိုက်နဲ့လုပ်နေတဲ့လူတွေဟာလောကကြီးအတွက်ဘာကျိုးရှိမှလဲအဲ့ဒီလိုလူမျိုးတွေများများရှိလေလေလူအဆောက်အုံဟာခြားရီများလေလေပဲကြတော့တဝုံဝုံပြိုကျကုန်တာပါပဲကိုချိုတင့်စကားများဟာအကြောင်းမသိသူတွေအတွက်ဆိုရင်အမြင်ကပ်ပြီးလိမ့်မည်မောင်ဝေဖြူဟာကိုချိုတင့်ရဲ့တသနာကိုသဘောကျဟန်တူ၏ကိုချိုတင့်၏အဖေသည်ဘုန်းကြီးကျောင်းထွက်တန်းမရှိကိုချိုတင့်အဖေသည်ဂျပန်ခေတ်ကပြည်ရင်လွှားရင်းနဲ့တရုတ်ကပြားမတောင်နဲ့အိမ်အောင်ကြတယ်စစ်တန်းကြောင့်မိဘနှစ်ပါးလုံးစားကောင်းကောင်းမသိရကိုကျော်တင်းအထက်မှာအမားနှစ်ယောက်ရှိရဲ့တယောက်ကတင်မောသားတယောက်နဲ့အိမ်အောင်ကျသွားတယ်တယောက်ကယခုတိုင်ပြူကြီးဖြစ်တယ်ကိုကျော်တင်းအောက်တွင်ညီနှစ်ယောက်ညီမတယောက်ရှိရဲ့ညီတယောက်ကအရသမားမိုးလေးမှမိုးချုပ်တောက်တယ်တခါတခါကိုကျော်တင်းနဲ့စကားများတတ်တယ်ယခုတော့ကြောက်ကမကောင်းသောကြောင့်ပစုံနှစ်ဖက်မှာပါဖောင်းနေပြီးဘာနှစ်ဖက်မှာပိတ်မထားသေးနေသူရိုးရိုးဝါသူနဲ့အရဖော်ဖော်နေသူကိုသိတာလာပါအရသမားသည်ပါနှစ်ဖက်တွင်ကြွက်ယူဝနေသည်အောင်ရှိသည်ကိုကျော်တင်းရောက်ပါသင်မောသားနှင့်လည်းအပေါလမ်းမတည်၎င်းသင်မောသားအင်ဂျင်နီယာဘွဲရပြီးကိုနိုင်ငံတွင်အလုံးမလုံးပဲသင်မောသားလုပ်ခြင်းဖြစ်ပါတယ်ဦးနှောက်ရုပ်စီးမှုအကြောင်းအားကိုကျော်တင်းပြောလင်တော့ရောက်ပါဆောင်းရင်ပြောနေသလိုဖြစ်ပါမည်ကိုကျော်တင်းမှာသဘောရိုးဖြင့်ပြောတော်လဲကိုကျော်တင်းကြွယ်ရမှသူရောက်ပါအဲ့ဒီကောင်ဘယ်တော့မှချမ်းသာမယ်ကောင်မဟုတ်ဘူးလောကမှာငွေလောက်အရေးကြီးတာမရှိဘူးသူဖတ်ထားတဲ့စာအုပ်တွေဒသနာတွေကသူ့ကိုဒုက္ခပေးနေတာစာဖတ်တယ်ဆိုတာသူများတကောင်လူလေကြောက်ကိုဖတ်တာများလားမသိဘူးအဲ့ဒီလိုပြောခဲ့တာကြောင့်ကိုကျော်တင့်ဟာယာစာထွေးရီနှစ်ဖူးတွင်ဘီးနှွေးရီချွန်းတီဖြစ်အရိုက်ခံရသောအမရုပ်ကဲ့သို့မှန်ကြည့်တိုင်းတတိယနေပါတယ်မနေ့ကချိန်ထားခဲ့တဲ့အတိုင်းမျိုးရှိဘက်တရားဖြူလေးရှိရသူမောင်ဝေဖြူရောက်နေနေပါတယ်သူတယောက်တည်းအစောဆုံးရောက်လာသည်ဟုထင်တော်လဲတရားဤတောင်ဘက်ဆယ်မြောင်းပေါင်ပေါ်တွင်ကိုကျော်တင့်ကိုတွေးလိုက်ရ၏လက်တံခုနှစ်ရေလွတ်တကားအနီးမှာကိုကျော်တင့်မတ်တည့်ရဲ့ရင်အရှိဘက်တောင်နှမ်းများနဲ့တကြားဆက်ရဲ့မိခိုးတွေကိုငေးကြည့်နေတယ်မောင်ဝေဖြူဟာကိုထုံးမလာသေးဘူးလားကိုကျော်တင့်မလာသေးဘူးကွာအလုပ်တစ်ခုခုလုပ်ရင်တည်တည်ကြပ်ကြပ်လုပ်ဖို့လိုတယ်အခုချိန်ထားတာဘာကိစ္စမှမဟုတ်ဘူးမတွေ့ရကြလို့စကားပြောအောင်ဆိုပြီးချိန်လိုက်တာဒါကိုမင်းလည်းသိတာပဲသိရေးချင်ဆိုရင်ဘယ်နဲ့လုံးမလဲငါအနေနဲ့ကတော့ဘာပဲလုပ်လို့အချိန်တိကျမှကြိုက်တယ်ချိန်ဆိုတာလူ့ဘဝကိုပြဋ္ဌာန်းထားတဲ့လောကကြီးထဲမှာအချိန်ကလူကိုထုထွင်းထားတာလူကအချိန်ကိုမဖြုံးရဘူးအချိန်ကသာလူကိုဖြုံးနေမယ်ကိုထွန်းသည်ကိုကျော်တင့်၏မိတ်ဆွေတူဖြစ်သည်ကိုထွန်းတွင်မိန်းမ၃ယောက်ရှိ၏ဘဝဆိုတာရှုံးတက်ဖို့ပဲမောင်ဝေဖြူရလက်တံခုနှစ်ရည်လဲတကားအနီးမှာကိုကျော်တင့်နဲ့မောင်ဝေဖြူအနီးသို့လျှောက်လာပြီးပြောလိုက်တယ်မောင်ဝေဖြူကတော့
မြို့အနောက်ဘက်ကလာနေတဲ့ကြံကားကြီးကိုကြည့်ရင်ဟောဝရှိကကြံကားပေးကစပိန်စီးလာတာကိုထုံးမဟုတ်လားအေးဟုတ်တယ်ကွာဒီကောင်ဘွားတနာဆရာပါသူဝင်ငွေကောင်းတာပဲတလားတလားရလိုက်တဲ့ငွေကနည်းတာမှလို့ခတ်တာကမယားကြီးကခလေးစုလျံလို့ခြင်းနေတယ်ဒါပေမဲ့ခလေးကမယားအငယ်နှစ်ယောက်ကလည်းကွက်တက်မှာတအိမ်စီထားရနဲ့အချင်းချင်းလည်းမတည့်ရွှေမြဆိုတဲ့ဒုတိယမယားကတော့ခလေးတော့ရပါရဲ့ကွာဒါပေမဲ့ခလေးကပိုလီယိုဖြစ်နေတယ်မြို့ရှိပဲတခြားဆက်မှကြံချရပြီပြန်လာတက်တဲ့ကြံကားအခွန်တစည်းတရက်ချမ်းမောင်းထွက်သွားသောကြောင့်ကိုကျော်တင့်နဲ့မောင်ဝေဖြူတို့ဘေးပတ်လည်တွင်ဖုံများမှွေနောက်သွားတကယ်သူရှိသည်ကိုကျော်တင့်ကပါးစပ်နဲ့နှကောင်းကိုလဝါဖြစ်အုပ်ပြီးဖုံမဝင်အောင်ကာကွယ်ထားလိုက်ပြီးပြီးတော့မှကိုထုံးဟာတစ်ချိန်ထဲမှာကြံပြည့်တင်လာတဲ့ကြံကားတစည်းဖြစ်တယ်လို့အခုဖြတ်သွားတဲ့ကြံရှိတဲ့ကြံကားခွန်ကြီးလည်းဖြစ်တယ်သူ့ဘဝဟာအရှုံးတွေကိုမျက်နေတာပဲကိုကျော်တင့်လည်းအရှုံးတွေကိုမျက်နေတာပဲလို့ကျွန်တော်တခါပြောဘူးသလားလို့မောင်ဝေဖြိုးဝင်ထောက်လိုက်တဲ့စကားမဆုံးခင်မှာပဲကိုထွန်းသည်သူတို့အနီးသို့ရောက်လာသည်စပိန်ကိုတောက်ထောင်ထောက်လိုက်ပြီးသူတို့နှစ်ဦးကိုပြုံးပြနေပါအနေငယ်နောက်ကျသွားသည်ကိုခွန့်လွတ်ပါဟုပြုံးပြတော့ပြုံးနှစ်တူ၏အေးအရှုံးတွေကိုမျက်နေတာများလာတော့လေအဲ့ဒီအမျက်တွေကနိုင်လိုမှုကိုတွန်းအားပေးတဲ့အားတွေဖြစ်လာတယ်တက်အားနှစ်အားစသဖြင့်ပြောင်းသွားပြီးတော့ဘဝကိုခံနိုင်ရင်ရှိလာတယ်ဒါဆိုရင်မမျက်တာတော့မရှုံးတော့ဘူးစကားပြောရင်ကိုထွန်းကိုကိုကျော်တင်ကြည့်လိုက်သည်ကိုကျော်တင်ပုံစံမှာမဲမဲဝါဝါပိုင်နေနေရွှဲသည်ကိုထွန်းသည်လက်ရှိဝန်ထမ်းဖြစ်တော်လဲစာပေအမှုညင်ပညာကိုဝါသနာပါတယ်ထိုချက်နဲ့ပင်ကိုကျော်တင်ကကိုထုံးကိုဖြည့်ပြီးနားလည်ပေးထားတာသူတို့နှစ်ဦးမှာတစ်ခါတခါအပေါက်လမ်းမတည့်သို့တော်ငင်းချခုံချနဲ့တဦးကိုတဦးစိတ်ဆိုးလေးမရှိကိုထုံးကစကားဆလိုက်သည်အခုတလောမဂဇင်းတွေဖတ်ရတာစိတ်ပျက်ပါတယ်ဗျာတယောက်ကိုတယောက်ချဲလိုက်ဘာရင်မန်းကိုမသိဘူးဝိထုတွေလည်းဤလာပြီကြပြာကြတော့လဲပေါ့ရွှွှွှနဲ့မောင်ဝီဖြိုးကကိုထွန်းရဲ့စကားကိုကြားလိုက်ရတော့ရေသားတိုင်းခွက်တဲကိုလင်းပြန်တစင်းဝင်လာသည့်အလားစိတ်ဝင်စားသွားသည်ကိုကျော်တင်းကလမ်းမြောက်ဘက်မှာရှိရဲ့စိမ့်ပုပ်ပုပ်ကြံငင်းထွားထွားကြီးကြီးကိုကြည့်ရင်ထုကန်ချင်းမပိုလီကကြံငင်းများဖြစ်ပြီးလမ်းရဲ့တောင်ဘက်မှာစီမံကိန်းကြံငင်းများလည်းဖြစ်ပါတယ်လက်ထဲမှာဖင်စီကန်ရောက်နေပြီဖြစ်တဲ့ဂျယ်နီစစ်လိတ်ကိုရေမြောင်းတဲ့သူတောက်လွှတ်လိုက်ပြီးခမရဝိထုတွေဖတ်တာတရားကိုသဘောတွေဇက်အိမ်တွေအလင်းအမိန်တွေကြိလင့်မှုတွေနဲ့ခွဲခြားစိတ်ပြန်ပြီးဖတ်တာကိုတခါတရံမှာကိုဘကလည်းလျှော့ပြီးနားလည်ပြီးရတယ်ဝိထုတပုတ်ကအဲ့ဒါလောက်ကြီးခွဲခြားစိတ်ပြန်နေတာတတ်တမဆန်နေဗျစာဖတ်သူကိုစာရေးသူကသူပြောချင်တာတစ်ချက်သေးကိုမိမိရရပြောနိုင်ရင်ဖတ်တဲ့သူလည်းအဲ့ဒါကိုသိရင်နှစ်ဦးနှစ်ဖက်မြတ်သွားတာပဲမဟုတ်လားကိုကျော်တင့်စကားကြောင့်ခနာတိုးတိတ်သွားကြသည်ကာလန်ပေါ်တွင်ရှည်ရွာများစီမှဈီးကုန်းစင်တီရွာများသို့ပြန်ကြသောမြင်းလဲများတခြားဆက်သို့ကြံချရန်သွားသောကြံကားများမောင်းနေလျက်ကိုထုံးကတော့ကိုကျော်တင့်စကားကိုစောတကမတက်ပဲဆက်မီးပြန်သည်အမှုပညာပြည်သူအတွက်ဆိုပြီးဒီနေ့ကြပါရီကျွန်တော်ဖတ်ရတာနားမလည်ဘူးဈေးနာကစိုက်ကားသမားတွေကိုဖတ်လို့လားသူတို့မပြောနဲ့ပညာတတ်တွေတော့မဖတ်ကြဘူးမြို့တစ်မြို့မှာစာဖတ်သူဦးရီကိုလက်ချိုးရည်လို့ရတယ်ပြည်သူဆိုတာကလည်းရာရှားပြည်သပိတ်ခေတ်ကပြည်သူတွေမှမဟုတ်တာခုခေတ်မှာပြည်သူဆိုတာအတိတ်ပဲတစ်မျိုးဖြစ်သွားပြီပြည်သူကိုရီတာလို့ပြောရင်ရတယ်ကြမ်းကြီးကြမ်းငယ်တွေလည်းမှုစော်နံနေပြီဆိုပြီးပြည်အောင်စုကြီးကွဲသွားတော့သူတို့ရဲ့စာအုပ်တိုက်တွေမှာမဝါဒနဲ့ပတ်သက်နေတဲ့စာအုပ်တွေပုံနေတာပဲဝယ်မဲ့သူတွေမရှိဘူး။တမိုင်းရရာရုပ်ဝါဒတွေခစ်ကြီးငားခစ်ဆိုတာရှိတယ်တဲ့။ငါတော့မယုံဘူး။ခစ်ကြီးလေးခစ်ပဲရှိရဲ့။ခစ်ကြီးလေးခွေခွေတော့ရှိသေးတယ်ပြောရင်ရောမြင်ရဘူးလားကိုကျော်တဲ့။မောင်ဝေဖြိုးဝင်ထောက်လိုက်တော့စကားချ။နောက်ဦးဆုံးလုံးပခုံးတွန်သွားကြတယ်။ကို
ကိုထုံးကသိကျင်တဲ့ပုံမျိုးမောင်ဝေဖြူကလည်းရန်တမ်းမန်တမ်းပြောလိုက်ခြင်းဖြစ်ပါတယ်ချစ်ချစ်မြင့်မြင့်ရှင်းပြစရာသူတင်စကားလုံးမရှိဘူးကိုကျော်တင်ကမင်းပြောတာကိုမကန့်ကွက်ပေမဲ့မထောက်ခံသေးဘူးဒါလည်းအဖြေမဟုတ်သေးဘူးလူတက်တန်းရဲ့ဆိုင်သမိုင်းတက်တန်းကပူရှိပါတယ်ဗျာသမိုင်းကိုလူကလှုပ်တာပြုပြင်ဖန်တီးတာဆိုပေမဲ့တက်ရှိကဘာရဲ့သမိုင်းကိုလက်ရှိလူတွေကတိတိကျကျဆုံးဖြတ်ဖို့ဆိုတာတော်တော်ခက်တယ်။သမိုင်းကိုရေးမယ်ဆိုတဲ့လူတွေကပိုခက်တယ်။ကဘာပေါ်မှာဖြစ်ဖြစ်နေတဲ့ခုလက်ရှိသမိုင်းကိုနောက်တရာစုလောက်မှရေးရင်အမာယွန်းကင်းမယ်။ဒါလေးလူတွေကိုယ်တိုင်ရေးမှနော်။ဒါနဲ့စကားမဆက်တောင်ကိုရီးယားသမရဟောင်းတို့တီးဘူး။သူသမရဖြစ်တုန်းကဒေါ်လာ1,650အလွယ်သုံးစားလုပ်ထားတဲ့ကိစ္စကြားပြီးပြီလား။ကြားပြီးပြီလေ။ရုပ်မြင်တန်းကြားကနေနိုတီယူကိုတိုင်ပြည်သူကိုသူ့အပြစ်သူဝန်ခံသွားတာကို့အပြစ်ကိုဝန်ခံရတာတော့မဆိုးဘူးလို့ပြောရမှာပဲကိုထွန်း98ခုနှစ်မှာဟောင်ကောင်ကိုတရုတ်လက်ထက်ပြန်ပေးတဲ့ကိစ္စကိုကိုကျော်တင်ဘယ်လိုသဘောရလဲဒါကတော့သူ့ဥစ္စာသူပြန်ယူတာပဲနေချက်ဆိုတာအရင်တုန်းကတော်တော်ခံမင်းစရာကောင်းတဲ့လုပ်ရလို့ကြုတ်ထင်ခဲ့တယ်ခုတော့နေချက်ဆိုတာမရှိတော့ဘူးဒါပေမဲ့ဘာမှမထူးပါဘူးပုံသဏ္ဍာန်သာပြောင်းသွားတယ်အနှစ်သာရကတော့အတူတူပါပဲခုခေတ်နယ်ချဲ့တယ်ဆိုတာဝက်အဖက်ပြီးမွေးတယ်လို့ပဲတယောက်တဝက်ပဲနယ်ချဲ့ခံရတဲ့သူကဝက်ကိုကြီးလာအောင်မမှန်ကျွေးဝက်သားပေါက်တွေမွေးလာရင်တယောက်တဝက်ပေါ့အရင်တော့ကနယ်ချဲ့တယ်ဆိုတာ force theory အတင်းအကျပ်မှုပဲသူများနိုင်ငံကမျိုးစွားနားမကြီးကိုအနိုင်ကျင့်ယူပြီးတော့တိုင်မာချီပြီးနှုတ်မမှန်ညစ်ပြီးရောင်းစားနေတာပေါ့အဲကိုနွားမကြီးကိုပြန်ရလို့ကိုကိုတိုင်းနုညင်ကြီးလည်းမတက်နူရပြန်တော့လေနို့ကိုတွင်တွင်ကြဲကြဲရောင်းမှုဈေးကွက်မရှာတရင်သွားပြီအဲ့ဒါကိုစိတ်ပြက်ပြီးတချို့ကနုညင်မရောင်းတော့ပဲနွားမကြီးကိုတခါတည်းတက်စားလိုက်တော့တာပဲသူဖယ်မှုတစ်ခုကိုသူဖယ်မှုတစ်ခုနဲ့ဖုံးကွယ်လိုက်တာပေါ့ကဘာမြေပုံကိုကြည့်ရင်တိမ်မွေးတဲ့စစ်တူရင်ခုံကြီးတစ်ခုဖြစ်နေပြီဗျစစ်တူရင်ခုံဆိုလို့စင်ဟယ်လီနာကျောင်းမှာ18ရာစုတုန်းကနပိုလီယံအကျယ်ကျုံးနဲ့အချင်းကျခံခဲ့ရတယ်။သူရဲ့ရင်းနှီးတဲ့မိတ်ဆွေတို့ကနပိုလီယံအတွက်စင်စွဲနဲ့ကြောက်စိမ့်စီချဲထားတဲ့စစ်တူရင်ကုန်းနဲ့အယုတ်တွေလက်ဆောင်ပေးလိုက်တယ်။နပိုလီယံဟာစစ်တူရင်ကစားရင်အချင်းကုန်ခဲ့တယ်။အဲ့ဒီကျုံးမှာပဲသူတည်သွားတယ်။သူတည်ပြီးတော့စစ်တူရင်ကုန်းနဲ့အယုတ်တွေကိုလေးလံတင်ရောင်းချတာငွေအများကြီးရတယ်ဆိုပဲ။စစ်တူရင်ခုံကအတော်လက်ရမြောက်လို့အောက်ခြေကဝက်ဥတွေကိုဖြုတ်ကြည့်လိုက်တော့ကျုံးကနေထွက်ပြေးလွတ်မြောက်နိုင်တဲ့လှုပ်ဝက်စီမံချက်တွေကိုတွေ့ရတွေ့ရတယ်။နပိုလီယံအဲ့ဒါကိုများတွေ့သွားခဲ့ရင်တော်ပါတော့နပိုလီယံဒါကိုမတွေ့တာပဲကောင်းတယ်။မောင်ဝေဖြိုးအနေနဲ့သူတို့နှစ်ဦးပြောသောစကားများမငင်းငွေပဲနားထောင်ရသည်ကုန်ပင်ကျဉ်က်နေလေသည်။ကိုကျော်တင်ကကိုထွန်းကိုသူထင်မြင်မိတဲ့တဒနာများကိုရှင်းပြနေပြန်တယ်။ထို့အထဲတွင်ချောင်းကမ်းပါအနီးမှာကပ်ပေါက်နေတဲ့ညောင်မင်းကြီးကြောင့်ထိုညောင်မင်းကြီးလဲကျသွားပြီးချောင်းရင်အနီးအထားရေလင်းကျော်ပြောင်းလဲသွားကြောင်းထို့မှတဆင့်သူထင်မြင်သုံးသပ်မိသောတဒနာများကိုပြောပြနေပြန်တယ်။ဒီမှာကိုထွန်းအရင်တုန်းကညောင်မင်းကြီးမလဲခင်ကပေါ့လေ။ညောင်မင်းကြီးရှိတဲ့တောင်ဘက်ကမ်းပါဟာပုံမြင့်နေ။ပုံမှဆောက်တယ်ရည်စည်းပူတန်တယ်ရည်လဲပူနဲ့တယ်ရေကူးတတ်တဲ့ကလေးတွေကအဲ့ဒီတောင်ကမ်းမှာရေကူးကြတယ်အခုရည်စည်းချောင်းမဲကမ်းပါပြူပြီးညောင်မင်းကြီးလဲသွားပြီချောင်းကိုကန့်လန့်ဖြတ်လဲကြတော့ရည်စည်းကချက်ချင်းတိတိတသာပြောင်းလဲသွားတယ်ရည်ချောင်းညောင်မင်းကြီးလဲတယ်ညောင်မင်းကြီးချောင်းရည်စည်းပြောင်းသွားပြီမြောက်ဘက်ကမ်းပါကိုပြန်ပြီးတိုက်စားတယ်ဒါဟာအချိန်နဲ့အချိန်နဲ့ချောင်းဖြစ်သွားတာပဲခုမြောက်ဘက်ကရည်နဲ့လာတော့ကလေးတွေမြောက်ဘက်ကမ်းပါးမှာစောကြရေချိုးကြတာပေါ့။ညောင်မင်းကြီးအဖျားအကန့်ခတ်တွေခိုးစီးရေထဲကိုဒိုင်မင်ထိုးကြနေညနေတိုင်းတဝုံးဝုံးပဲ။ကလေးဆိုတော့ဒီလိုပဲပေါ့ဗျာ။ဟုတ်တယ်ကိုကျော်တင်။ဒီညောင်မင်းကိစ္စကျွန်တော်လဲကြားတယ်။ဘဝဆိုတာရှုံးတက်ဖို့ပဲမဟုတ်လား။ရှုံးတက်ရင်မြက်ပြီပဲ။အလဲဆိုတာရှိသေးတယ်မဟုတ်လား။ကို့အလဲသူ့အလဲပေါ့။ကိုကျော်တင်ရဲ့စကားဆုံးမှာလူဘဝအားသူထင်ထားတဲ့ဒသနာအတွေးအမြင်များကိုပြောပြနေခြင်းဖြစ်ပါတယ်ထို့အချိန်တွင်အနောက်တောင်တန်းများသည်နေမင်းကြီးကတဖြည်းဖြည်းဝါမြူလိုက်နေသည်ယခင်နေ့အတိုင်းပင်အရှိတ်ဘက်တောင်တန်းများသည်ပြမိုင်းလဲ
တောင်တန်းမှနေလုံးကြီးပြုတ်တက်လာသည်သူတို့တုံးနဲ့တူကွဲကွာသွားကြသည်မှာ၅နှစ်တင်းနေရှိခဲ့ပြီမောင်ဝေဖြိုးကတက္ကသိုလ်သွားတက်ပြီတက္ကသိုလ်မှာအသက်40ခန့်အဖြူကြီးတုံးနဲ့အိမ်အောင်ကြမောင်ဝေဖြိုးရဲ့မိဘများကကြံရီက50ပိုင်ရှင်တတိသမီးတယောက်နဲ့အိမ်အောင်ချပေးကျင်တော့လဲမောင်ဝေဖြိုးကသူ့ဘဝသူကိုယ်တိုင်ရွေးချယ်လိုက်သည်မောင်ဝေဖြိုးကယခုမန္တလေးတွင်နေထိုင်သည်ကိုယ်တိုင်လည်းကြပြဆရာဖြစ်နေပြီမောင်ဝေဖြိုးသည်သူ့ဇာတိမျိုးသို့ခိတ္တပြန်လာရင်ကိုကျော်တစ်စီသွားတဲ့အခါကိုကျော်တွင်မရှိတော့ပြီမျိုးမထွက်သွားသည်မှာနှစ်နှစ်ခန့်ရှိပြီဟုကြားလိုက်ရတယ်လုံးဝသတင်းအစနာများကိုထွန်းနဲ့တွေ့သောအခါငါနဲ့သူနောက်ဆုံးတွေ့တော့ကသူပြောသွားသေးတယ်။သူဘယ်တော့မှနောင်တမရဘူးလေ။နောင်တဆိုတာတိမ်ငယ်သူတွေရဲ့အလုပ်တဲ့။အဲ့ဒီလိုပြောပြီးပျောက်သွားတာဒီနေ့ထိပဲ။သူ့ဆွေမျိုးတောင်းဝိုင်းကိုလည်းဘာမှအတိမပေးပဲအိမ်ကထွက်သွားတာတဲ့။သူ့အိမ်ပဲရောက်တော့ချောင်းနေလဲကျနေတဲ့ညောင်မင်းကြီးကိုမင်းကြည့်ခဲ့သေးလား။ညောင်မင်းတွေရှင်သေးလား။ဟင်အင်းကျွန်တော်တတိထားမကြည့်မိလိုက်မိဘူး။မောင်ဝေဖြိုးကတော့တူးတဲ့တွေးနေ၏။ကိုယ်တော်တင်ပင်ရတွင်သွားရှုံနေသည်အရှုံးတွေကိုမြက်ခဲ့ပြီးထပ်မံရှုံနေအောင်မည်လားမောင်ဝေဖြိုးရဲ့အိမ်သူအိမ်ထောင်ကျသည့်နေ့ကအေကန်းတွင်၌လည်ရီလက်လက်ဖြင့်ရေးထိုးထားသောစာတန်းတစ်ခုရှိသေးသည်ထိုစာတန်းမှာဘဝဆိုတာရှုံတက်ဖို့ပဲရုပ်ရှင်တေးကြပြမဂ္ဂဆင်းအောက်တိုဘာ2019လိုင်းတက်ကုလနာစင်ပေးခဲ့ကြတာတဝူတယောက်ချင်းစီကြအောင်ကျေးဇူးများကြီးတင်ပါတယ်ရှင်